ဟာလေလုယာဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့တူတူကနှုတ်ကပတ်တော်နဲ့ခွန်အားယူဖို့ခဏလေးဆုတောင်းရအောင်အဖနာမတော်ချီးမွမ်းပါတယ်ဒီကနေ့ကိုရော့ကိုခေါ်ဖိတ်တဲ့ဤအရက်မှာဝိညာဉ်တော်ဘုရားလှောက်ရှားပါဒီနေ့အွန်လိုင်းကနေနှုတ်ကပတ်တော်ခံယူနေတဲ့ညီကိုမောင်နှမများသာရှင်းသောဝိညာဉ်တော်ဖွင့်ပြပါကြားနာယုံတတ်တတ်မဟုတ်ဘူးတမာတရားနဲ့တိဆောက်ခြင်းရသွားပါမည်ကြောင်းကျေးဇူးပြုတော်မူပါသခင်ယေရှုနာမ၌ဆုတောင်း၍အပ်နံပါれဖဖျာအာမင်ချက်တော်ညီကောင်မောင်နှမဒီနေ့ယုံကြည်သူတွေရဲ့သက်တာထဲမှာကြုံတွေ့နေရတဲ့အခက်အခဲပြဿနာတွေဘာကြောင့်ဖယားရှင်ကျွန်တော်တို့ကိုဒီလိုပြဿနာတွေထဲမှာခေါ်ထားတာလဲဘာလို့ကျွန်တော်တို့သက်တာဒီလိုခက်ခဲတွေရင်ဆိုင်နေရတာလဲဒီအရာနဲ့ပတ်သက်ပြီးဝင်ငှပေးခြင်းတာဖြစ်တယ်ရှင်ယာကုတ်ခန်းကြီး1အပိုက်ငယ်1နဲ့3ကိုကျွန်တော်ဖတ်ပါမယ်ငါညီကိုတို့တင်တို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တီးခန့်ခြင်းကိုပွားစေတတ်သည်ဟုတိမှတ်လျက်အထူးထူးအပြားပြားစုံစမ်းနှောက်ရခြင်းနှင့်တွဲကြုံသောအခါဝမ်းမြောက်စရာအကြောင်းတတ်တတ်ဖြစ်သည်ဟုမှတ်ကြလော့ဝမ်းမြောက်စရာအကြောင်းတတ်တတ်ဖြစ်သည်ဟုမှတ်ကြလော့ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာစစ်ကြောစုံစမ်းခြင်းတွေအမျိုးမျိုးတွေ့နိုင်ပါတယ်အဲ့လိုတွေးတဲ့အခါမှာဟာဖယားသခင်ဘာလုပ်တာလဲဖယားကြီးကျွန်တော်ကျမဘဝကိုမကြည့်တော့ဘူးလားဘာကြောင့်ကျွန်တော်ဒီလိုယဉ်ဆိုင်ရတာလဲကျွန်တော်ဖယားသခင်နဲ့ယက်တီပြီးသွားနေတာလေဘာကြောင့်ကျွန်တော်တို့ကိုဒီလိုယဉ်ဆိုင်ခိုင်းတာလဲခံစားနေရတဲ့ယုံကြည်သူများရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့တမန်ကျမ်းစာကအဖြစ်ပေးတယ်နော်သင်ကိုဖယားသခင်စစ်ကြောစုံစမ်းနေဆိုတာဖယားရှင်ရဲ့နှုတ်ကပတ်တော်ကဘာပြောလဲဝမ်းမြောက်စရာအကြောင်းတတ်တတ်ဖြစ်သည်ဟုတိမကြလို့ဒီကနေ့စစ်ကြောစုံစမ်းခြင်းခံနေရတဲ့အချိန်မှာဝမ်းနေဖို့မဟုတ်ဘူးနှုတ်ကပတ်တော်ကဒီလိုပြောတယ်ဝမ်းမြောက်စရာအကြောင်းတတ်တတ်ပဲအာမင်ချက်ချင်းတော့ဝမ်းနေနေတယ်ချက်ချင်းတော့ခံစားနေရတယ်ဘာလို့ငါဘဝဒီလိုဖြစ်တာလဲဘယ်ဟာနဲ့အဖြေရှာရမှမသိဖြစ်နေလိမ့်မယ်ဒါပေမဲ့တမန်ကျမ်းစာကပြောတယ်အဲ့ဒီအရာတွေဟာပါလဲဝမ်းမြောက်စရာအကြောင်းတတ်တတ်ဖြစ်တယ်အာမင်ဖယားကိုသိတဲ့လူနှုတ်ကပတ်တော်ကိုဝါခံတဲ့လူကတခါတည်းကြိုပြောလို့ရတယ်ပြဿနာဖြစ်လာရင်စုံစမ်းခြင်းတွေ့လာရင်ဝမ်းမြောက်စရာအကြောင်းတတ်တတ်ပဲဘာတော့သိမလဲအချိန်တိုင်ရင်သိမှာပေါ့ဒီပြဿနာကြောင့်ငါဘဝကြီးကောင်းကြီးတွေဖြစ်လို့အာမင်ဒီအခက်ခဲတွေကြောင့်ငါတို့ရဲ့အသက်တာဝမ်းမြောက်စရာတွေခံစားရတယ်နော်ချက်ချင်းတော့မသိဘူးနော်ကာလအချိန်တန်ရင်ငါစကားပြည့်စုံမယ်ဖခင်ကဒီလိုပြောထားတာဖြစ်တယ်အာမင်ဒီအရာနဲ့ပတ်သက်ပြီးဤဆက်တွဲကြုံခဲ့တဲ့အတွဲကြုံဖြတ်တန်းခဲ့တဲ့အရာကိုကျွန်တော်အနေနဲ့အနှဲငယ်ဝေငှခြင်းကပ္ပဦးကျမ်းခန်းကြီး26အပိုက်ငယ်72ကနေ33အထိဖြစ်ပါတယ်ဤဆက်ရဲ့အသက်တာမျိုးစစ်ကျဲတာတနစ်ချင်းမှာအစတရာသောအသီးကိုရိပ်ရတယ်အစတရာကောင်းကြီးခံစားရတော့ဖီလ်တီလူတွေကညူစုတယ်ဖယားသားသမီးတွေကောင်းကြီးခံစားရင်ဘေးကလူကညူစုတယ်နော်အဘအာဗရန်သေပြီးတဲ့နောက်ဤဆက်ကဖီလ်တီလူတွေဖောက်လိုက်တဲ့ရေတွင်းကိုပြန်ဖော်တယ်။ပြန်ဖော်တော့ရေထွက်တယ်။အဲ့ဒီရေတွင်းကိုရန်သူပြန်သိမ်းသွားတယ်။သူတို့ခေတုံးကရေရှိဖို့တိတ်ရေကြီးတယ်။ဇက်ကျရှိဖို့တိတ်ရေကြီးတယ်။ဇက်ကျအတွက်လိုအပ်တာရေဖြစ်တယ်။အဲ့ဒီနှစ်ခုရှိရင်အဲ့ဒီလူကချမ်းသာတာပဲ။ဒါနဲ့ရန်သူကပြန်သိမ်းသွားတော့ဣဇက်ကနောက်ရေတွင်းတစ်ခုထပ်တူးတယ်။နောက်ရေတွင်းတူတော့ရေထွက်တယ်။ရေထွက်တော့အဲ့ဒီရေတွင်းကိုရန်သူပြန်သိမ်းတယ်ဣဇယဲတတရေတွင်းကရေထွက်ပေမဲ့ရန်သူသိမ်းသွားတယ်ဒါနဲ့ပဲနောက်တဲ့တွင်ထတ်တူးတဲ့ဣဇက်ထတ်တူးပြန်တော့ထတ်တူးတဲ့ရေတွင်းကိုလည်းရန်သူထတ်သိမ်းနေ။အိုးအဖအာဗရန်ရဲ့ရေတွင်းကိုသူများဖော်လိုက်တာဖော်လိုက်တော့ရေထွက်တော့ရန်သူသိမ်းသွားတယ်အသစ်ထတ်တူးတဲ့ပြန်သိမ်းနေအဲဒီကနေနောက်တနေရာသွားတဲ့နောက်တနေရာမှာပြန်တူးတဲ့ရေထွက်တဲ့ကောင်းကြီးဖြစ်တယ်ရန်သူပြန်သိမ်းသွားတယ်ဒီလိုနဲ့ပဲဣဇက်ရဲ့အသက်တာခြေတွင်တူရင်ရန်သူသိမ်းရင်ရေတွင်တူရင်ရန်သူသိမ်းရင်ဖို့ထားတဲ့ရေတွင်ကိုဖော်ရင်ရန်သူပြန်သိမ်းရင်ဒီလိုနဲ့နေရာရွှေ့လာတယ်အဲ့လိုပဲရေတွင်တူလို့ရန်သူသိမ်းတော့ရွှေ့ရတာပေါ့ရွှေ့ရင်ရွှေ့ရင်နဲ့သူရှိတဲ့နေရာကိုအဘိမလက်မင်းနဲ့ဘိုလ်ချုပ်တချို့ရောက်လာတယ်ဒါနဲ့ဣဇက်ကပြောတယ်မင်းတို့တွေဘာလို့ငါစီလာတာလဲတစ်ချိန်လုံးငါတူးတဲ့ရေတွင်းကိုမင်းတို့သိမ်းနေငါဖော်တဲ့ရေတွင်းကိုမင်းတို့သိမ်းနေဒီနေရာအထိငါကိုမင်းတို့လိုက်နှောက်ရှက်မှာလာ
ဒါနဲ့အဲ့ဒီလူတွေဘာပြောလဲဆိုတော့အိဇက်ဖယားရှင်မင်းနဲ့အတူရှိတာငါတို့သိတယ်မင်းဘလောက်ပဲရွှေရွှေဖယားရှင်ကလိုက်ပြီးကောင်းကြီးပေးနေတယ်ဒါကြောင့်ဖယားရှင်မင်းနဲ့အတူရှိတယ်ငါတို့မင်းကိုနိုင်မှာမဟုတ်ဘူးဒါကြောင့်အိဇက်ရေငါတို့ကိုဂရီးတစ်ခုပေးပါဘာဂရီးပေးရမှာလဲဒါနဲ့ဟိုလူတွေကပြောတယ်အိဇက်ငါတို့နဲ့အတူတူမိသားရဖွဲ့ရအောင်ပြီးရင်မင်းငါတို့ကိုပြန်ပြီးကလစားမချေရဘူးနော်ဖယားရှင်မင်းနဲ့အတူရှိတဲ့မင်းကအောင်မြင်နေတယ်။ဘလောက်ရေတွင်ငါတို့တိမ့်တိမ့်တောက်လျှောက်မင်းအောင်မြင်သွားတယ်။အဲ့တော့ဖယားမင်းဘက်မှာရှိတဲ့အတွက်ကြောင့်မင်းငါတို့ကိုကလစားချေငါတို့တော့မလွယ်တော့ဘူး။ဒါကြောင့်ဂရီးတစ်ခုပဲမင်းငါတို့ကိုကလစားမချေရအောင်။ဂရီးတောင်းတယ်။ပြီးလဲပြီးရောအတူတူစားကြတောက်ကြမိသားရပွဲပြီးနောက်နေသူတို့ပြန်သွားတယ်။ပြန်လဲသွားပြီးရောအိဆက်ရဲ့ဂျွန်နေရောက်လာတဲ့အိဆက်ကိုလာပြောတယ်။အိဆက်ရဲ့အခုရေတွင်တူတာလေရေထွက်ပြမီအခန်းကြီး26အပိုင်ငယ်33ရေတွင်ဘလောက်ကောင်းနေထင်လဲအဲ့ဒီရေတွင်ကိုနာမည်ပေးထားတယ်ရှေဘဟာလေလုယာရှေဘဆိုတဲ့အဓိပ္ပာယ်ပါလေနံပါတ်9အဓိပ္ပာယ်ကသစ္စာဂရိပြည့်စုံသောနေရာအာမင်ပြည့်စုံတယ်ဖယားရှင်ကသစ္စာရှိတယ်သစ္စာဂရိပြည့်စုံတဲ့နေရာကိုရှေဘလို့ခေါ်တဲ့အတိတ်ပဲကခုနှစ်ခုနှစ်ဆိုတဲ့ကဏ္ဍဟာပြည့်စုံခြင်းလို့ပြောတာဖြစ်တယ်။အဲ့ဒီတော့ချက်တော်ညီကောင်မောင်နှမကြည်ပါအိဇက်ရဲ့အသက်တာရှေဘရက်ကိုဒါရိုက်ရောက်သွားတာမဟုတ်ဘူးရှေဘအရက်ကိုရောက်ဖို့ဖယားသခင်သည်အိဇက်ကိုမလုပ်လဲစုံစမ်းစစ်ဆေးတယ်။ဘသူနဲ့စုံစမ်းစစ်ဆေးလဲအဘိမလက်မင်းနဲ့ဖီလက်တီလူတွေသူတို့ရဲ့ဂျွန်းနဲ့ကိုကိုဖယားသခင်ပေးထားတဲ့ကောင်းကြီးတွေတိမ့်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 သွားတာလူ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 သွားတာရံဖြစ်ဖြစ်ပြီးယူသွားတာမဟုတ်ဘူးလားဖယားရှင်သည်အိဇက်ကိုစုံစမ်းစစ်ဆေးတယ်အဲ့ဒီလိုရံသူတွေနဲ့မတရားသောသူတွေနဲ့စုံစမ်းစစ်ဆေးတယ်အဲ့ဒီစုံစမ်းစစ်ဆေးခြင်းနဲ့မှာအိဇက်ကရံဖြစ်နေတာမဟုတ်ဘူးပြန်ခံချနေတာမဟုတ်ဘူးအဲ့ဒီစုံစမ်းစစ်ဆေးခြင်းကအိဇက်ကိုရှေဘအရက်အရောက်အောင်တွန်းပို့နေတာဖြစ်တယ်ဟာလေလုယာဒါကြောင့်ချစ်တော်ညီကောင်မောင်တို့မှဒီနေ့သင်တဲ့ကျွန်တော်အသက်တာထဲမှာကြုံတွေ့နေတဲ့ပြဿနာဟာတခါတည်းပြောလိုက်မယ်ရှေဘအရရအောင်တွန်းပို့ပေးနေတာဖြစ်တယ်။ဘယ်တော့မှသင်မဆုံးရှုံးရဘူး။ဟာလေလုယာဖယားရှင်သည်ကျွန်တော်ရဲ့အသက်တာကိုတာ၍ကောင်းကြီးခံစားဖို့တစ္ဆာဂရိနဲ့ပြည့်စုံတဲ့နေရာ။နံပါတ်9ဖယားသခင်ရဲ့စုံလင်နဲ့ကောင်းကြီးမင်္ဂလာကိုခံစားရတဲ့အရက်ကိုရအောင်ဖယားရှင်သည်ကျွန်တော်တို့ကိုမလုပ်နေလဲစုံစမ်းစစ်ဆေးနေတယ်။ဘသူနေနေလဲရန်သူတွေနဲ့မတရားသောသူတွေနဲ့ဒီနေ့ကျွန်တော်တို့တွေ့ကြုံနေတဲ့မတရားသောသူတွေဟာကျွန်တော်တို့ကိုမနိုင်ပါဘူးသူတို့ကြောင့်ပဲကျွန်တော်တို့ဘာဖြစ်သွားပြီလဲတာ၍ဝမ်းမြောက်စရာအကြောင်းတတ်တတ်ခံစားရမဟုတ်ဘူးလားဣဇက်ကိုကြည့်ပါဂေရာနွားကြောင့်သားတွေကြောင့်အဘိမလက်မင်းကြောင့်ဖီလက်တီလူတွေကြောင့်မတရားသောသူတွေကြောင့်ဣဇက်ဘာခံစားရလဲဝမ်းမြောက်ခြင်းတတ်တတ်ခံစားရတယ်အာမင်အင်မတန်စုံလင်တဲ့နံပါတ်9ရှေဘနောက်တနည်းပြောရင်ဘေရရှေဘလို့လည်းခေါ်တယ်စုံလင်တဲ့ကောင်းကြီးကိုခံစားသွားရတယ်မဟုတ်ဘူးလားဒါကြောင့်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာတွေ့ကြုံနေတဲ့ပြဿနာဟာပြန်လှည့်ပြီးရန်ဖြစ်နေဖို့မဟုတ်ဘူးချက်တော်ညီကောင်မောင်တို့မစိတ်ဓာတ်ကျပြီးတော့ထိုင်ပြီးတော့မှဘဝကိုအရှုံးပေးဖို့မဟုတ်ဘူးအေးဖယားကကျွန်တော်တို့ကိုစုံစမ်းစစ်ဆေးနေတယ်ဆိုတာနားလည်ပါဒါကြောင့်ဒီအရာအားဖြင့်ကျွန်တော်ရဲ့တတဝမ်းမြောက်ချင်းတတကိုခံစားရမယ်မကြဘူးချစ်တော်ကြီးကောင်မောင်တို့မကြပါဘူးဝမ်းမြောက်ချင်းတတကရှေးနာမှာခြေတလန်းပဲစောင့်နေပြီအာမင်ဖယားရှင်အောင်ဝယ်အလုံးလုံးနေပြီဒီအရာနဲ့ပတ်သက်ပြီးကျွန်တော်ရဲ့အတ္တတလေးကိုတတ်သိခံပြီးဆုံးသက်ခြင်းနဲ့ကျွန်တော်ကအမှုတော်မြတ်ထဲမှာသွာလာရင်နဲ့လုပ်ပေါ်ဆောင်ဘက်တင်နဲ့အေယုံကတိလှုပ်တဲ့တင်နဲ့နေလှုပ်လှုပ်ရင်းနဲ့အသင်းတော်တစ်ပါးပေါ်လာတယ်အသင်းတော်အောင်မြင်လာတယ်ကျွန်တော်ဟာအဲ့ဒီအတင်းတော်ကနေဖယ်ထုတ်ခြင်းကိုခံလိုက်ရ။ဟာဘုရားသခင်ဘာလုပ်တာလဲ။ကျွန်တော်ဒီလောက်ဖိုးကပေးတာဘုရားရှင်ကျွန်တော်ကိုဘယ်လိုလုပ်တာလဲခံစားရတယ်။အဲ့ဒါကျွန်တော်တို့စုံစမ်းစစ်ဆေးခြင်း။ဒါနဲ့ပဲသူများအိမ်ကိုတွန်းငားတယ်အိမ်အောက်ထပ်မှာကျွန်တော်ဘုရားရှိခိုးတယ်။အတင်းတော်ဖြစ်လာတယ်။ဟောအဲ့ဒီမှာလဲဘုရားခင်ကောင်းချီးပေးတယ်။အောင်မြင်လာတယ်။ဖယ်ထုတ်ခံရတဲ့နေရာတည်းတာရွေးအောင်မြင်လာတယ်။အဲ့ကြမှာဟိုဘက်ကနေဖယ်ထုတ်ခံလိုက်ရတာဟာဝမ်းတာတယ်ဝမ်းမြောက်ချစ်တတ်တတ်ပဲဆိုတာသဘောပေါက်သွားတယ်။အဲ့ဒီမှာလှုပ်ရင်လှုပ်ရင်လှုပ်ရင်နဲ့အဲ့ဒီနေရာကနေကျွန်တော်ကိုထပ်ပြီးဖယ်ထုတ်လိုက်တယ်ကျွန်တော်အသင်းတော်တစ်ခုလုံးဖယ်ထုတ်ခြင်းခံရတယ်အဲ့မှာဖယ်ထုတ်ခြင်းခံရတော့ကျွန်တော်ဘယ်လိုလုပ်မလဲတချို့တွေမျက်ရည်ကျတယ်ကျွန်တော်တို့ကငှားထားတာလေငှားထားတာအပိုင်မမှောက်တာ
ဒါနဲ့အဲ့ဒီကနေပြီးတော့နောက်ထပ်ရက်ကွက်တစ်ခုကိုရောက်လာတယ်တော်တော်ဝေးတဲ့ရက်ကွက်ကိုရောက်လာတယ်အဲ့ဒီရက်ကွက်မှာခြံလေးတစ်ခြံဝယ်ဖြစ်သွားတယ်အဲ့မှာတာမန်ပေါ့နော်တာမန်အစာဦးလေးတေးသေးလေးစောက်ပြီးမှဖျားရှိခိုးတယ်ဟိုးရှိခိုးရင်းနဲ့ဖျားကကောင်းကြီးပေးပြီးတော့မှအိုးကြီးမဆောက်အောင်မြင်ချင်းခံစားတယ်ဖျားကြောင်းမှာတစ်ခါတည်းစောက်ပလိုက်တယ်အာမင်အိုးအဲ့ဒီကြမှာသဘောပေါက်တယ်ဟိုဘက်ကငားထားတဲ့နေရာကနေကျွန်တော်ကိုဖယ်ထုတ်လိုက်တယ်ဖျားဟာစုံစမ်းစစ်ဆေးတာပါကျွန်တော်တို့ဘာဖြစ်လဲဝမ်းမြောက်ချင်းတတ်တတ်ပဲဖြစ်တယ်မဟုတ်ဘူးလားချက်တော်ညီကောင်မောင်တို့မဒါနဲ့ဒီမှာဖယားเจ้าနဲ့ဟိုလူတွေအများကြီးလွတ်လွတ်လပ်လပ်ကိုကိုယ်ကိုပိုင်ဖြစ်သွားတယ်ဟာအဲ့ဒီကနေဖယားရှင်ကထပ်ပြီးဖယ်ထုတ်ပြန်ပြီဘာပြဿနာတက်လာလဲ COVID-19 လူစုလူဝဲမလောက်ဘူးမြန်မာတနိုင်ငံလုံးမှာဒီကိစ္စကအားလုံးသိမှာပါဒါနဲ့ကျွန်တော်တို့ဘာမှလုံးလို့မရတော့ဘူးလူစုလူဝဲဒါနဲ့ပဲအခုဘာဖြစ်လာလဲ Zoom နဲ့ကျွန်တော်တို့ဖယားရှင်ခိုးရတယ်ဟိုနေရာအနှံ့ကလူတွေကိုဝေငါခွင့်ရတယ်စာအုပ်တွေကျွန်တော်ထပ်ပြီးထုတ်ဝေခွင့်ရလာတယ်မပြီးတော့အဲ့ဒီ Zoom ကြောင့်ပဲလုံရင်းနဲ့တရားဟောချက်တွေကိုဘာသာပြန်နဲ့ထပ်ပြီးထုတ်ဝေခွင့်ရလာတယ်ချစ်တော်ညီကောင်မောင်တို့မဒီတားဆီးမှုတွေကြောင့်ကျွန်တော်ရဲ့တက်တာဆုံးရှုံးသွားလားမဆုံးရှုံးဘူးဒီအရာတွေကြောင့်တာရွေ့သာသနာလုပ်ငန်းတိုးတက်လာတယ်ဒါကြောင့်မလို့ချစ်တော်ညီကောင်မောင်တို့ဒီနေ့သင်ရဲ့အသက်တာထဲမှာစုံစမ်းစစ်ဆေးခြင်းတစုံတစ်ခုခံနေရတယ်ကြုံနေရတယ်ဆိုရင်စိတ်တက်မကြပါနဲ့ဒီနေရာကနေကျွန်တော်ပြောခြင်းနဲ့ဒီအရာတွေကိုကြိုပြီးတော့ပြောထားလိုက်ပါငါအတွက်ဒီအရာဟာဝမ်းမြောက်ခြင်းတသက်ဖြစ်လာမယ်အာမင်ဟာလေလုယာလောလောဆယ်စုံစမ်းစစ်ဆေးခြင်းတွေ့သော်ညီကောင်မောင်တို့များကျွန်တော်နဲ့အတူဆူတောင်းဆက်ကပ်ရအောင်ရှိတဲ့နေရာမှာထားလိုက်ပါဖယားရှင်ကိုတော့ကျေးဇူးတင်တယ်ဒီကနေ့အတွက်ကိုတော့ချီးမွမ်းတယ်ကိုတော့ကောင်းမြတ်တော်ဖယားစစ်မှန်တော်ဖယားလူကိုစုံစမ်းစစ်ဆေးနေတာဘဝပြတ်ဖို့ဒုက္ခရောက်ဖို့မဟုတ်ပါဘူးဝမ်းမြောက်ခြင်းတသက်တာ၍ခံစားဖို့ပဲဖြစ်တော်ကြောင့်ကျေးဇူးတင်ပါတယ်ဖယားရှင်ဤဆက်ကိုစုံစမ်းစစ်ဆေးတော်ဖရာဤဆက်အတွက်ရှေးပတာ၍စုံလင်တာ၍ဝမ်းမြောက်စရာအကြောင်းခံစားရတယ်တာ၍ကောင်းကြီးခံစားရတယ်ဒီနေ့ကျွန်တော်ကိုစုံစမ်းစစ်ဆေးတဲ့ဖရာကျွန်တော်အတွက်တာ၍ဝမ်းမြောက်ခြင်းခံစားရတယ်ကိုတော့ကိုကျေးဇူးတင်တယ်ဒီနေ့ကျွန်တော်နဲ့အတူမတည့်ရက်ပြီးတော့အတ္တတာကိုစက္ကန့်နေသောညီကိုမောင်နှမများအတွက်ဆုတောင်းပါတယ်တို့ကြုံနေတဲ့စုံစမ်းစစ်ဆေးခြင်းနဲ့မှဝန်ခံခြင်းနဲ့ဝမ်းမြောက်ခြင်းတသက်ဖြစ်လာမယ်ဆိုတာယခုကလေးကယုံကြည်လျက်ချီးမွမ်းနိုင်တော်သူများဖြစ်ပါစေ။ကျေးဇူးတော်ကိုချီးမွမ်းလေအရောက်တိုင်းရဲ့တတ်တာကိုအရှင်ယေရှုနာမ၌ဆုတောင်း၍အံ့နံပါれအဖဖေ။အာမင်။အာမင်။ဘေးကလူကိုနှုတ်ဆက်လိုက်ပါ။ယခုသင်ကြုံနေတဲ့စုံစမ်းခြင်းကဝမ်းမြောက်ခြင်းတသက်ဖြစ်လာလိမ့်မယ်။အာမင်။ God bless you.